โอเคครับเนี่ยปามินีพี่เนี่ยวิดีโอดีไซเนอร์ออนไลน์ดินนังโตเตียวจ่าเดดินนังดินนาตาเนี่ยอาโลมิงลาบะครับเนี่ยเสียดีนี้ดิสเซปิเมตินงานซาเลยก็รอ Adobe Avid CS เนี่ยพิเศษตินงานซานัมเบอร์5ปะเนาะทีนี้ဆိုရင်ตินงานซานัมเบอร์5ကိုရောက်ရှိလာပြီပေါ့เนาะဒီตินงานซานัมเบอร์5มาဆိုရင်เสียပါဦးရှင်းပြထားပြီလဲဆိုလို့ရှိရင်ဒီတူပန်ရဲ့အကြောင်းပေါ့နော်တူပန်ရဲ့အကြောင်းကိုကကနနာရှင်းပြလာပြည့်တယ်တူပန်တွေရဲ့အခေါ်ဝေါ်တွေတူပန်တွေကိုဘယ်လိုမျိုးအခေါ်ဝေါ်တွေသုံးမလဲနောက်ပြီးရှုပ်ကတိတွေကဘယ်လိုမျိုးလဲဒီတူကတူတစ်ခုဂျင်းစီရဲ့အသုံးပြုပုံသုံးပြတဲ့နည်းလမ်းလေးတွေကိုဆရာဒီမှာဟိုရှင်းပြပြလို့ရတဲ့နေထားထီတော့ကိုကကနနာနဲ့အပြည့်စိတ်ရှင်းပြပေးထားတာဖြစ်ပါခင်ဗျာအဆိုလို့ရှိရင်ဒီသင်ခန်းစာဒီနေ့ရှင်းပြတဲ့သင်ခန်းစာvisit တင်ငန်းစာငားဖို့ဒါရမယ်ဆိုလို့ရှိရင်တော့ဆရာတို့တွေ visit တင်ငန်းစာပြီးပြီပေါ့နော်ဒီမှာဆိုလို့ရှိရင် visit တင်ငန်းစာပြီးတဲ့အတွက်ကြောင့်မို့လို့ဒီ visit တင်ငန်းစာငားမှာတူပတ်နေကြောင်းတူပတ်နေမှာဆိုတူတခုဂျင်းရဲ့အသုံးပြုတဲ့နည်းတူတခုဂျင်းစီရဲ့အခေါ်ဝေါ်တွေအတန်တွဲတွေပေါ့နော်အခုဒီတင်နန်းဟိုတယောက်ကြားတဲ့တင်နန်းသူတင်နန်းသားတွေကအင်္ဂလိပ်ခြေခံတော့ရှိတယ်ဆိုတော့ဆရာကမသိတဲ့အတွက်ကြောင့်မို့လို့ဆရာကအားလုံးနဲ့ပေါ့နော်ဒီဒန်းတူလေ့လာလို့ရအောင်ဆိုပြီးတော့ဒီခုဂျင်းစီရဲ့အတန်တွဲတွေကိုဆရာကကကနနာရှင်းပြပေးထားတယ်။အဲ့ဒီအတွက်ကြောင့်မို့လို့ဒီတခုဂျင်းစီရဲ့အခေါ်တွေကိုဆရာနဲ့ဒီလိုက်ပြီးတော့ပေးချာလို့ခေါ်ပေါ်တော့ကိုယ့်အကူပြောင်းလို့ကြက်ဆရာကမှခေါ်ပြရတဲ့ solution ဘူးဘူးမူဒူဟန်ဒူဆိုင်ဒီအဲ့ဒီအကုန်လုံးကိုဆရာတခုဂျင်းစီကိုနမယ်တွေကကနနာထက်ကလုံးလေးခေါ်ပြရတယ်။အဲ့ဒါကိုသင်္ကန်းသားတွေကလည်းအမှုကြည့်ရှုနေတယ်ဒီ group ဘိုင်းမှာအခန်းမှာအဲ့ကိုကနေပြီးတော့တခုဂျင်းစီကိုကလည်းเสียยุติโลเมลชอบวิดีโอชิปไปบ่เนาะโอเคครับ Adobe Avid Press CS เนี่ยบรีดีไซเนอร์ตินนั้นကိုတက်ရောက်ကြတဲ့တင်နန်းသူတင်နန်းသားများအတွက်အခုရှင်းပြပေးမယ့်တင်ငန်းစာကကြတော့ PC တင်ငန်းစာဖြစ်တယ် PC ရဲ့တင်ငန်းစာမှာဆိုရင်အရင်တင်ငန်းစာက timeline panel အကြောင်းကိုနေ composition panel အကြောင်းနဲ့ project panel အသုံးပြုနည်းတွေ timeline panel အကြောင်းတွေကိုခဏခဏကလေ့လာပြီးသွားပြီပေါ့เนาะအခုရှင်းပြပေးမယ်သင်ခန်းစာကကြတော့တူပတ်နဲ့အခေါ်ဝေါ်နဲ့အသုံးပြုပုံနည်းအသုံးပြုနည်းလေးတွေကိုအသေးစိတ်ရှင်းပြပေးမယ်ပေါ့နော်အဲ့တော့တူပတ်နဲ့ရဲ့အခေါ်ဝေါ်နဲ့အသုံးပြုနည်းလေးကတို့တွေအခုမှရှင်းပြပေးမယ်ဖြစ်တဲ့အတွက်ကြောင့်အင်္ဂလိပ် speaking ကျွမ်းကျင်တဲ့လူတွေကတော့ကိစ္စမရှိဘူးပေါ့နော်အင်္ဂလိပ်နဲ့ပတ်သက်လို့ကိုကကြတော့ဒီဘယ်အဲ့ကိုရဲ့အတိုင်းဒါဘယ်လောက်ရှိလဲဆိုတာကိုကျွန်တော်လည်းမသိတဲ့အတွက်ကြောင့်မလို့သင်တန်းသားတွေအားလုံးကိုကျွန်တော်ကဒန်းတူပဲရှင်းပြပေးမယ်ပေါ့နော်ဒန်းတူပဲရှင်းပြပေးမယ်အတွက်ကြောင့်မလို့ကျွန်တော်ဒါလေးတွေကိုအခုဒီ2ပတ်နဲ့မှရှိတဲ့ဟာခေါ်ဝေါ်လေးတွေကိုအကုန်လုံးလိုက်လျှောက်ခေါ်ပြရမယ်အဲ့ဒါကိုကိုကကနနာထက်ကလေးနားထောင်ပေးပါပေါ့နော်ဒီဟာကိုဒါတွေတိမှလဲဒီအလုံးလုံးလို့အဆင်ပြေမယ်ပေါ့နော်အကြောင်းမလို့အင်္ဂလိပ်ခေါ်ဝေါ်နဲ့နောက်ပြီးလို့ရှိရင်သူရဲ့ shortcut key တွေကိုတော့သင်တန်းသားတွေအားလုံးနေနဲ့အလိုချက်ကမယ်ပေါ့နော်အဲ့လိုချက်မှသာလျင်အကုန်လုံးကအလိုရလိမ့်မယ်ပေါ့နော်အဲ့လိုရမှသာလျင်ဒီ Adobe Avid CS ကိုအသုံးပြုတဲ့အခါကျလို့ရှိရင်လှိမ့်လှိမ့်မြန်မြန်ကိုအသုံးပြုလို့ရမှာဖြစ်တယ်ပေါ့နော် Okay အဲ့ဆိုသူရဲ့တူပတ်နေမှာဆိုရင်ဘယ်လောက်လောက်ရှိလဲဆိုရင်6ခုပဲရှိပါတယ်အဓိကအသုံးပြုရမှာကတူပတ်နေအားလုံးက6ခုပဲရှိတယ်6ခုမှမှသူနဲ့ပွားတဲ့ဟာလေးတွေကရှိသေးတယ်ပေါ့နော်အဲ့တော့နံပါတ်1အနေနဲ့ပါလဲဆိုရင် selection 2selection 2 selection 2ခေါ်ကြည့်အောင်ပေါ့နော်ကိုရတဲ့တယောက်တည်းနဲ့ခေါ်ကြည့်ပါဆရာတင်ဒီလိုမျိုးပဲ selection 2 shocker key ကတော့ဖြီးပါ selection 2 shocker key ကတော့ဖြီးပါဟုတ်ကဲ့နော်ဆရာပြောသလိုအချက်ခေါ်ကြည့်အဲ့ဒါကဘာလီလဲဆိုရင်ကြည့်ကြည့်မယ် Adobe Avid CS ကိုဖြင့်ပါဒီဟာလေးပေါ့နော်ဒီ selection 2ဆိုဒီမြားလေးအဲ့ဒါလေးရဲ့ selection 2သူကကြတော့ဒီမှာဘာလို့လို့အသုံးပြုရလဲဆိုလို့ရှိရင်မဆရာသွားနေလို့ကိုကြိုက်နေတဲ့နေရာတွေကိုလက်လျှောက်ထောက်လို့ရတယ်လက်လျှောက်သွားလို့ရတယ်သူကတော့လက်လျှောက်သွားတဲ့အရာပေါ့နော်အဲ့ဒါကို selection 2လို့ခေါ်ပါတယ်အားလုံးမနားလေလေးမယ်နော်ကိုသွားခြင်းနေရာသွားမယ်ဟာဘယ်နေရာပဲသွားအဓိကသွားခြင်းနေရာသွားမယ်ဆိုလို့ရှိရင် selection 2ကိုပဲယူထားပြီးတော့သွားကြတာဖြစ်တယ် Okay နော်အဲ့လိုပဲသတ်မှတ်ထားပေးပါဒီနံပါတ်2အနေနဲ့ကြတော့ hand to လက်တူလို့ပေါ့နော်လက်ပုံစံလေးပါ hand to ခေါ်ကြည့်ပါ hand to shocker key ကတော့8ဖြစ်ပါတယ် shocker key ကပါလဲ8ပေါ့နော် keyboard ကနေ8ကိုနှိပ်လိုက်တာ ਨੇ သူကအလွယ်တကူ hand to ကိုရောက်ရှိသွားတာဖြစ်တယ် keyboard ကနေ8ကိုနှိပ်ရင်လွယ်တကူ hand to ကိုရောက်ရှိသွားတယ် hand to ရဲ့လို့ဆောင်ကြပါလဲဆိုလို့ရှိရင်ဒီမှာ cellular composition တစ်ခုတည်ဆောက်လိုက်မယ်
ကုမိုဇီရှင်တစ်ခုတီးဆလိုက်မယ်ကုမိုဇီရှင်ကိုရင်တိုင်းမယ်နေမည်ပြောင်းပါတော့ကိုဝန်ကိုကုမိုဇီရှင်နေပြောင်းမယ်ကိုကျိုင်းနေတဲ့အတိုင်းရင်တိုင်းလေးပဲပြုပြင်ပြီးတော့ okay ပြလိုက်အဲဒါကုမိုဇီရှင်တစ်ခုတီးဆလိုက်သူဟာကြတော့ဒီလက်ကကြတော့ဒီဘေးနေရာမှမသုံးပါဘူးဒီကုမိုဇီရှင်ကိုနေရာရွှေ့တာဒီ composition ပန်နယ်ကြီးရဲ့ဒီ monitor ကြီးကိုဒီ monitor ကြီးဒီ video ကြီးကိုသူကနေရာရွှေ့တာအဲအဲ့လိုမျိုးနေရာရွှေ့ဖို့ပဲရွှေ့ဒီပဲရွှေ့ဒါပေမဲ့ video ရဲ့ quality ကတော့ video ရဲ့လှုပ်ဆောင်ချက်တွေကတော့မပြောင်းလဲပါဘူးသူကတော့နေရာရွှေ့ပြီးတော့အသုံးပြုလို့ရတယ်ဘယ်လိုနေရာမျိုးတွေမှာအများဆုံးအသုံးလဲဆိုဆရာတို့တွေ zone zone ဒီနေရာမှာ zone ချဲ့ပြီးအသုံးပြုတဲ့ခါ design တွေဆွဲတဲ့ခါကြလို့ရှိရင်ဒီလိုမျိုးသူ့ကိုလက်ကိုဖို့ပဲဆွဲပြီးတော့အသုံးပြုလို့ရတယ်ဇွန်ဝရအဇွန်နေနဲ့ဆရာတို့ဒီဇိုင်းဆွဲပြီးတော့အခါကြလို့ရှိရင်လက်လေးကိုယူပြီးတော့ဆရာတို့တွေကိုကြိုက်နှစ်တဲ့နေရာလေးကိုတွားတွားပြီးတော့အမြင်ဝင်းချဲ့ပြီးတော့ဒီဇိုင်းဆွဲလို့ရတယ်ဗောနော်အရန်ကိုတမိုးရှိပါတယ်အရန်ကိုရေးကြည့်တယ်အလုံးမဲ့တင်ချာရဲရဲကြည့်တာဗောနော်ဒီလိုမျိုးဇွန်ချဲ့တယ်နော်ဒါပေမဲ့ဒီကဇွန်ချက်ခြင်းကြောင့်ဒီဗီဒီယိုရဲ့ quality တို့ဗီဒီယိုရဲ့လှုပ်ရှားမှုတွေဗီဒီယိုဇွန်ဇွန်ရတွေကတော့ပြောင်းလဲသွားမှာမဟုတ်ပါဘူးနော်အဲ့ဒါလေးကိုနားလည်ထားဗောနော်ဟန်ဒူအလုံးမျိုးလုပ်ပါတယ်နောက်တစ်ခု zone 2နံပါတ်3နေနဲ့ zone 2ခေါ်ကြည့်ပါတင်းနန်းသားတွေအားလုံးခေါ်ကြည့်ပါ zone 2ချုပ်ကကြီးကတော့ z ဖြစ်ပါတယ်နံပါတ်3နေဆိုဇင်ဒါကြတော့ဗာလေးဆိုဒီမှာဒီ zone 2တူကြတော့ခုနဆရာပြောသလိုပါပဲဒီ composition ကိုခုနကကြတော့ဒီလက်လီကနေရွှေ့ဒါပေမဲ့တူကြတော့ zone လို့တာ composition ကို zone ချဲ့composition ကိုဇွန်းချဲ့တာဒီမြင်ကွင်းကိုဇွန်းချဲ့ပြီးတော့ဒီဇိုင်းဆွဲမယ်အဲအဲ့လိုသဘောတရားဒီဟာနဲ့ဒါနဲ့တူတူပါပဲဒီဇွန်းနဲ့ဒီဇွန်းနဲ့ဒီဇွန်းနဲ့ဟာတူတူပဲဒီဇွန်းနဲ့ဒီနားလေးဟာဒီနားမှာဒီ composition ပဲနဲ့မှာရှိတဲ့ဒီဇွန်းလေးနဲ့ဟာအတူတူပါပဲသူကကြတော့ကိုသွားခြင်းနဲ့ကိုလို့ခြင်းနဲ့တန်တန်ကိုဇွန်းချဲ့ပြီးလောက်တာချုပ်ကကြီးကတော့ဇက်ပေါ့နော် okay နော်အားသိလိမ့်မယ်rotation 2 number 4နေနဲ့ rotation 2တင်းနေတာတွေအားလုံးလဲဆိုကြည့်ပါ rotation 2ချုပ်ကကြီးကတော့ one ဖြစ်ပါတယ်သူကကြတော့ဘာလို့လဲဆိုရင်ဒီမှာဒီ rotation 2 rotate လောက်တာတို့ဆရာတို့ဒီ double နေစသည်ဖြင့်စလုံးနေစသည်ဖြင့် 3D animation လောက်ရှာမှုပုံတရနေမှာဆိုရင်သူ့အသုံးပြုတဲ့ design တွေပါလေဆွဲတဲ့ခါကျရင်လည်းသူ့အသုံးပြုတယ်နော် rotate လောက်တာလဲလိုက်တာအဲ့အဲ့ဒီ body လေးဝင်မှတ်တာပါသူက body board မှာသူကနေလို့လက်လျှောက်လဲဦးမဆရာတပ်ပုံတပုံလေးယူပြပါမယ်တပ်ပုံဒီတပုံယူပြမယ်ဒီထဲကိုတိုင်းနှင်းလေးကိုဆွဲလိုက်မယ်သူပုံစံတိုင်းသူဆရာတို့ body လေး body လေးကိုကောက်ကျင်းလိုက်ဦးမယ်သူဆရာတို့ကြောက်ကောက်ကျင်းလိုက်မယ် rotation နဲ့လှုပ်ချင်လို့ rotation တူတူကောက်ကျင်းပြီးတော့သူက rotation တူဆိုဒီပါသူဆွဲပြီးတော့ဒူးဒူးလဲထားလိုက်တာလဲလိုက်တာပေါ့နော် rotation 2ဆိုတာ rotate လုပ်တဲ့အတူတူပါပဲ rotation 2ကကြာသူကဒါလေးကိုလဲလိုက်တာလဲတာအဲ့အဲ့လိုမျိုးနေရာမျိုးမှာသုံးပါတယ်ခင်ဗျာ okay နံပါတ်5နေနေကြတော့နံပါတ်5မှာတော့ကိုဘွားရှိတယ်ဘယ်နှခုအောင်ရှိတယ်4ခုတော့ရှိတယ်ကိုဘွား unfake camera 2 unfake camera 2တခြားကြီးကတော့စီပါတင်းနေတာအားလုံးလည်းဆိုကြည့်ပါ unfake camera 2 unfake camera 2 unfake camera 2ချောကကြီးကတော့စီပါ unfake camera 2နောက်တစ်ခုနေနေopic camera 2 opic camera 2တင်းနန်းသားအားလုံးလိုက်ဆိုပါတော့ကိုယ်အောင်တရားလေးလိုက်ဆိုဆိုကြည့်ပါတော့ဆရာသူပြောခေါ်ပြီးတဲ့အတန်အတွက်လေးတယ်နော် opic camera 2 opic camera 2နောက်တစ်ခုနေ trust ay camera 2 trust ay camera 2 trust ay camera 2နောက်တစ်ခုနေ trust camera 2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 အဲ့ဒါတွေကပါတယ်ဆိုလို့ရှိရင်ဒီမှာဘယ်နှခုရှိလဲ၅ခုရှိတယ်သူတို့ရဲ့ shortcut key က C C ကိုနှိပ်နှိပ်ွားလို့ရှိရင်ကိုလိုချင်တဲ့2တွေကိုရောက်ရှိသွားမှာဖြစ်တယ်နော်အဲ့ဆိုရင် C ကိုနှိပ်လိုက်ကြည့်ပါကို shortcut key keyboard ဆော C ကိုနှိပ်လိုက်ဒီကိုရောက်တာနောက်တစ်ခေါက် C ကိုထိတဲ့အင်တာပြောင်းသွားနောက်တစ်ခေါက် C ကိုနှိပ်ပြောင်းသွားနောက်တစ်ခေါက် C ကိုနှိပ်ပြောင်းနောက်တစ်ခေါက် C ကိုနှိပ်ရောပြောင်းတယ်အဲ့လိုမျိုးပြောင်းပြောင်းသွားတယ်တကယ်လို့မှအဲ့လိုမျိုးမပြောင်းခြင်းဆိုရင်ဒီမှာသူ့ကိုဘယ်လို mouse တွေနဲ့ဖိတာလဲအကြာကြီးလက်ကလေးနဲ့မောက်လည်းဖိတာလည်းဒီလိုမျိုးပေါ်လာတယ်အဲ့ဒီမှာမကိုလိုဂျင်နဲ့ဒီမှာကိုလိုဂျင်2ပဲဒါကကြတော့ဘယ်လိုနေရာမျိုးမှာသုံးလဲဆိုဆရာတို့ဒီဒီသူကကြဘယ်လိုနေရာမျိုးမှာသုံးလဲဆိုရင်သူကကင်မရာ 3D design တွေဆွဲတဲ့ခါကျမှသူ့ကိုသုံးတယ်ဆရာနောက်သင်ခန်းစာတွေကြားရင်သူ့ကိုထည့်ပြီးသုံးပြမယ်ပေါ့နော်သူ့ရတာလေးပဲမှတ်ထားပြပါသူကင်မရာတွေကိုသူက 3D လုပ်တဲ့ခါကျရင်ကင်မရာတွေနေရာမှာသူ့ကိုလုပ်တဲ့ခါမှာအသုံးပြတယ်ရန်ကောင်းပါလေရန်နဲ့တန်ဖို့ရှိတယ်အားလုံးသိရမှတ်ထားပါပေါ့နော်နောက်မှဆရာရှင်းပြပေးမယ်ပေါ့နော်အဲ့တော့အခုလေ normal ပဲရှင်းပြပြီးတော့မယ်ဗောနော်သူကကြာ 3D ကင်မရာတို့ခါမှာပို့ပြီးတော့3D စလုံး design တွေပါတယ်ဆွဲတဲ့ခါကျရင်သူ့ကိုတုံးတယ်
သိရောမှာပေါ့နော် okay နောက်တစ်ခုအနေနဲ့ဆရာတို့တွေ not two တွေကပါလဲဆိုလို့ရှိရင် pump behind two sugar key ကတော့ y မှာ pump behind two sugar key ကတော့ y မှာနံပါတ်6အနေနဲ့အောင်တင်းတန်းတန်းလိုက်ဆိုပါ pump behind two အခါမှနေပြီးတော့လဲလိုက်ကြည့်မနော် pump behind two pump behind two က sugar key က1ဒီဟာလေးပါsugar gear 1 1နေလာလို့ရှိရင် pump behind 2ကို selection ဝင်သွားတယ်။ तू ကဘာလုပ်လဲဆိုလို့ရှိရင် तू ကကြတော့ဒီ main point တွေကို तू ကဒီ salon နေ depot နေ तू ကအဲ့လိုဟာဘူဟာအရာတွေအားလုံးရဲ့ main point တွေကို तू ကလက်လျှောက်ပြီးနေရာရွှေ့ပြီးတာ။ဆိုတော့ဒီ design ဆွဲတဲ့ခါမှာဒီလို main point အဲ့ဒီလို main point ကိုနေရာတက်တက်ကြအောင် तू ကလက်လျှောက်ရွှေ့တာ။ salon design နေဆွဲတဲ့ခါကြလို့ရှိရင်ဆရာတို့ဒီဘာ lower the side ပြောတော့ design ညာကြီးဆွဲတဲ့ခါကြလို့ရှိရင် तू ကအရင်ကိုရေးကြည့်ပါတယ်။အားလုံးမနောက်ကျစက်ချင်းပြပြီးမှအသုံးပြုတဲ့နည်းကိုပေါ့နော်။ဒီလိုမျိုးလေးရွှေ့ပြီးတော့အသုံးပြုတယ်။ဒီလိုမျိုးလေးရွှေ့ရုံပဲ။ तू ဒီဟာဆရာတို့ဒီ selection 2နဲ့ तू ဒါဟောလာရွှေ့လို့မရပါဘူး။ဒီအပွိုက်ကိုဒီကိုလည်းရွှေ့ selection 2နဲ့ယူရွှေ့လို့မရဘူး။ तू ကဒီ pump behind 2နဲ့ပဲ तू ကိုစန္နာကိုရွှေ့လို့ရပါတယ်ခင်ဗျာ။ဟုတ်ကဲ့နော်။not ခုနေနဲ့ဘာလဲဆိုလို့ရှိရင်ဘယ်နှခုရှိလဲဆိုလို့ရှိရင် तू ကနံပါတ်ခုနေနေဆိုလို့ရှိရင်5ခုရှိတယ်เนาะ reading jet 2 reading jet 2 reading jet 2 sugar key ရတော့ကျူဖြစ်ပါတယ်တင်းတော့များအားလိုက်ဆိုပါ reading jet 2 reading jet 2 roundy reading jet 2 roundy reading jet 2 roundy reading jet 2 sugar key ရတော့ကျူဖြစ်ပါတယ်နောက်ပြီးဆိုရင်elephants 2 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 sugar key ရတော့ကျူပါနောက်ပြီးတော့ရှင် polygon 2 polygon 2 polygon 2 sugar key ရတော့ကျူပါ star 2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 ဘောနော် star 2 ကကြတော့ဒီ sugar key ကျူပါသူတို့ကကြတော့ဘာလဲဆိုလို့ရှင်စက်ဒီရာဒီဒီဓာတ်ပုံလေးဒီနဲ့ချက်လိုက်မှဖြစ်ပြီးဒီမာဒါလေးပါမာဒါလေးကိုမောက်လေးနဲ့ဖိရလို့ရှင်reading jet 2ရမယ် roundy reading jet 2 elephants 2 elephants 2 တော့ polygon 2 star 2အဲ့လိုမျိုးရမယ်သူတို့ကြတော့ဘာလို့မျိုးလို့လဲဆိုသူတို့က design ဆွဲတာဒီလိုမျိုး design တွေဆွဲတယ်နောက်ပါရှင်ဒီလိုမျိုးနောက်တစ်ခုနေဒါကြတော့ဒီလိုမျိုးဘောင်ရဲ့ဒီလိုမျိုးပေါ့နော်ဟိုအနာကုတ်တဲ့ဟာလေးဆွဲတယ်နောက်တစ်ခုနေဒါကြတော့အဝိုင်းဆွဲတယ်ဒါဒီလိုမျိုးအဝိုင်းဆွဲတယ်နောက်တစ်ခုအနေနဲ့ဒါကြတော့ဘာဆိုရင်မောက်လေးနဲ့ဖိလိုက်ပါနော် luckily နဲ့မောက်လေးကြိုက်ဖိတာရင်သူတို့ဒီမှာ polygon 2အဲ polygon 2ရမယ် luckily နဲ့မောက်လေးနဲ့ကြိုက်ဖိတာပါနောက်ပြီး star 2ရမယ် star 2ဆိုရင်အဲ့လိုမျိုးလေးသူကဆွဲ design ဆွဲနောက်ပညာဆီအရှင်းပြပေးမယ်အရင်ကိုရတံမိုးရှိပါတယ်သူတို့ကြမှာဘာတွေပါလာလဲဆိုတော့ဒီမှာ face stone တွေပါလာ face stone တွေကတော့တိမှာပါနော် photoshop တမားဆိုတော့များတိတယ် face ဆိုတာဒီမျက်နှာပြင်ရဲ့ကာလာကြီး stone ဆိုတာကကြတော့ဒါကြတော့အနာကိုပေါအဲအဲ့ဒါကိုအနာကိုပေါပိတ်ချင်တယ်ဆိုရင်မှဒါဒီ stone လေးနှိမ့်လိုက် stone လေးတစ်ချက်ထောက်လိုက်စာလေးတော့တန်းလေးကိုတွန်းနေရမှာ okay ပေးလိုက်အဲဆိုအနာကိုပေါလေးပိတ်သွားတယ်နောက်တစ်ခုနေနဲ့ဆက်တော့ face ကိုပိတ်ချင်တယ်ဆိုလို့ရှင်လေမဆာလို့ face ဆိုတဲ့စာသားလေးတစ်ချက်ထောက်ပြီးလို့ရှင် face မှာဒွန်းဆိုတဲ့ဟာလေးကိုနှိမ့်ပြီးတော့ပိတ်သွားတာအဲအဲ့လိုမျိုးလေးပိတ်သွားတယ်အဲပြန်ပြီးတော့ face ကိုပြန်ပြီးအရာပြန်သွင်းမယ်စတုံးကိုလည်းအရာပြန်သွင်းမယ်အဲ့လိုမျိုးလေးတွေအလုပ်လုပ်တယ်ဒါကြတော့ဘာလို့လဲဆိုဒီအကုန်လုံးပေါ့နော်ဒီဘက်ဒီအကုန်လုံးသူတို့ color ပြောင်းခြင်းနေဆိုရင်မှဒီ color နှိမ့်ရောကိုကျဲနှိမ့်တဲ့ color ချိန်လို့မရဘူးလားအဲအလုံးကလာလေးတွေချိန်နေအဲ့လောက်ပါပဲနော်အားဆိုအလုံးနားလေလေးမယ်ဘလိုမျိုးသုံးလဲဆိုတော့နောက်တော့မှဆက်လို့ animation ကြလို့ရှိရင်တော့အရင်ကတမ်းမှုရှိ animation တွေတမ်းမှုရှိနောက်ပြီးလို့ရှိရင်နင်းဘာကျူတယ်ဘာကျူတယ်ဆိုဒီဆိုခါမှာ design တွေဆွဲတဲ့ခါမှာအရင်ကရေးကြည့်ပါတယ်နောက်တစ်ခုဒီမှာကြတော့ဒါကြတူတူပါပဲဆက်ဒီမှာရှင်းပြလိုက်ပါမယ်နောက်တစ်ခုအနေနဲ့တော့ဘာလဲဆိုလို့ရှိရင်မနံပါတ်8အနေနဲ့ဆိုလို့ရှိရင် pan 2 sugar key ကကြတော့ g နောက်ပြီးလို့ရှိရင် adapt budget 2နောက်တစ်ခုနေ delete budget 2နောက် carbus budget 2နောက်ပြီးရှိရင် mass feather 2ဆက်ရှုပ်ပြရပြီမယ်နော် pan 2 pan 2ဒီနည်းနည်းအားလုံးလိုက်ခေါ်ပါပြီးရင် pan 2 pan 2 sugar key ကြီးပါနောက်ပြီး adapt budget 2 adapt budget 2 adapt budget 2နောက်တစ်ခုနေ delete budget 2 delete budget 2 delete budget 2 carbus budget 2 carbus budget 2 carbus budget 2နောက်ပြီးရှိရင် mass feather 2 mass feather 2မပေးအဲ့ဒါကိုဆရာရှင်းပြပေးမယ်နော်အတို့ပြဆက်စစ်မဆရာတို့ဒီမှာပန့်တူပန့်တူကကြာဆရာတို့တူတူပါပဲပန့်တူနဲ့ဒီလောဆောင်ချက်ခုနက reading jet နောက်တစ်ခုကခုနကဒီမှာ reading jet 2ရဲ့အဖက်လောဆောင်ချက်နဲ့တူတူပဲဒါပေမဲ့ပန့်တူကကြာတော့ပို့ပြီးတော့ဟောဖြစ်တယ်ကိုလိုချင်တဲ့ design လေးတွေကိုလိုချင်တဲ့ပုံစံကိုလိုချင်တဲ့လေးတော့လေးတွေဆိုတော့ပန့်တူဆွဲလို့ရတယ်အဲ့လိုမျိုးသဘောတရားလေးပါနော်ပန့်တူဆွဲတာအဲ့လိုမျိုးကိုလိုချင်တဲ့ design လေးဆွဲတယ်
Saya baju dia design ini suede kaya lalu sih, nak beli juga sih mah. Di must di bila kaya itu, yang gua dong memarah pants tuli, anak banyak masih ada tengah lah sendiri. Aku rasa ya, aku orang nak dong tuli ni lebih uci dah, bukan? Di kau ni ada pada dua jadah, ada pada tu. Pada sura bahu korang itu sebab dia memang pada sura dia lili korang. Di nada lili, dia lili gua pada lu korang. Di bang lili, di nada nada asal puai lili, dia lili gua. Pada lukor eh, ala dia no, kurang ada pada dua surau kerja seru di pada gua video di nama bangte dah. Noraku ni dari pada dua jalan seru jual lu sih, dari pada dia gua ipiat lah, ayatu pula no pada dua, alu pada dua bah. Noraku ni ne, tadi dia tu video matung bau no, noraku pada dua tadi dia tu matung seru, kurang ada pada dua dua jalan dari pada dua jalan tung ni, wadaya dari ilau dah, ilau bepon session dia bime, tu mimi jira tu ilau mesin dia rau no. Aku ni ni bahaya solusi ni, bah aku ni ni jalan sini. Seru di horizontal tie two. Macam body gate tie two. Ada control T. Tu bahaya biarlah solusi. Seru macam T T bung nali. Horizontal tie two tu dicat awal ayuh sih. Seru dah gugur lah horizontal tie two sorry. Di tengah di leyal lah jiwa lah bro. Baris zat itu gimana sih? No, dah baris zat itu dah jauh anehlah sahih dah. Okay no, asal alam yang nahlah leh no. Horis zat itu ni baris zat itu sura di tight selalu nak kuiya tu body agu ti leh. Okay, asal no kala cih me solution di mana kujan ni tera kala tu solution tu ni selalu leh tu ni ni sebiji cih jila me. Cih biwa lu sih. Cheh macam saya tu dek kala cheh ni me, mana kala cheh me solution tu biaya cheh me, biaya tu nak guna atu yang cheh me solution le, atu yang, asyanya, awaya, macam tu jenis ni terawa, ku awaya yang biar biar solution, lemak awaya yang tetap biar le no, abis okay bil nama mui biaya, mui biaya, ni yang, alam guna ku jenis ni terawa ni gula cahpiro. Cilu ya, okay dah selalu tu cetak bima, di selalu ini liar cetak bima kala cina, bukan? Okay, asalusinya alam eh di turi elu sanjat digu, kerana nak tuban eh elu sanjat digu, kerana cene hari ada ura jimji, bukan? Nampak siapa tengah dari lobi yang kaca, simbia ini simbia awam, bukan? Tapi ura jimji lo, di mana simbia ada, bukan? Okay, no asalusinya alam eh di tuban eh. Akuan eh, tom bungo, nama le diusuin, thakarai le ciba, pernah kuci le tu kuku si le, bukan? Tekan le kuku si le, alam eh, kawan le dia ura, luya angcer apa, sugar tu le dia ura, luya angci dah angcer apa, bukan? Pasal le suruh yang gua mesti lupa, yang gua tunggu nama, tu ban le masih le sanjat le gua tilu sih, tu le seru le, balu luya le suruh sih, tu lalu be, julu ya, gua jadi dah suyu suyu tahu ya, alam yo, bukan? Okay, asal ujian saya di tengah zago di nama deng jenalai barai.